လေးမင်္ဂလာပါရှင်ကျမတို့ရဲ့0 to Analyst Institute ကိုစတင်တည်ထောင်ခြင်းအထိမ်းအမှတ်နဲ့အတူနှစ်သစ်ကိုကြိုဆိုတဲ့အနေနဲ့အထူးအစီအစဉ်လေးတစ်ခုပြုလုပ်ထားပါတယ်။ဒါကတော့8ရက်ထဲနဲ့ data analysis အကြောင်းအရာတွေကိုအခမဲ့လေ့လာသင်ဝင်ရရှိမှာပဲဖြစ်ပါတယ်။ဟုတ်ပါတယ်8ရက်ထဲနဲ့ Excel နဲ့ data တွေကိုကင်တွယ်ဖြည့်ရှင်းပြီးရရှိလာတဲ့ data တွေကို professional ကြ visualization ပြုလုပ်ပြီး Power BI ဖြင့် dashboard ပြုလုပ်ပြီး data analysis အတွက်လိုအပ်တဲ့ Python, SQL နဲ့ database အခြေခံမှာCharity Data Project နဲ့တကွာ Data Storytelling နဲ့ Presentation ပြုလုပ်နည်းတွေပါဝင်မှာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ Data Analyst Career ကိုစတင်ခြင်းတဲ့သူတွေ ကွန်ပျူတာကျောင်းသားတွေ Accountant တွေနဲ့ Data နယ်ပယ်မှာလုပ်ကိုင်နေတဲ့သူတွေအတွက်အရန်ကိုအဆင်ပြေတဲ့ class တစ်ခုပဲဖြစ်ပါတယ်။ class ထဲမှာလက်တွေ့ကျတဲ့သင်ခန်းစာတွေနဲ့အတူ Data set များဖြည့်ရှင်းရမှာဖြစ်ပြီးတော့ Project ပြီးစီးသူတွေအနေနဲ့လည်း Certificate ရရှိမှာဖြစ်လို့လုံးဝကိုလက်မလွတ်သင့်တဲ့အခွင့်အရေးကြီးပဲနော်။သင်တန်းသားအရှိအတွက်ကန့်သက်ထားတာဖြစ်လို့ကျမတို့ရဲ့0 to Analyst Institute မှာ Data Career ကိုစတင်ခြင်းနဲ့ဆိုရင်တော့ယခုပဲ register ပြုလုပ်လိုက်တော့နော်။တင်တန်းရဲ့လိပ်စာလေးကတော့38လမ်း63လမ်း64လမ်းကြားမန္တလေးမြို့မှာပဲဖြစ်ပါတယ်။